အားလုံးမင်္ဂလာပါကျွန်တော်ရဲ့တန်းဆို blog channel ကနေကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ရဲ့သတို့ထမြောက် blog video အတွက်ရည်ချေထားတဲ့ကီစင်ကတောင်တက်ကီစင်ဖြစ်ပါတယ်ဒီနေ့မှာကျွန်တော်တွက်လက်မဲ့တောင်တက်ကီစင်ကလူသူမင်းကြီးတဲ့တောမြိုင်ထဲကတောင်မြင့်ပေါ်မဟုတ်ပဲဒူနီစီကပြီးမြို့ပြဝန်ကျင်နဲ့အလုံးကြီးတဲ့လူသိများထင်ရှားတဲ့ကြောက်တလုံးလူခေါ်တဲ့တဘာဝကြောက်တောင်ကိုတည်ရောက်မဲ့ကီစင်ဖြစ်ပါတယ်ဒီတောင်ကမွန်ပြည်နယ်မော်လမြိုင်မြို့ကနေ15မှန်ခန့်အကွာမော်လမြိုင်ရေးတော်ဝဲကာလန်နဘေးမှာတည်ရှိပါတယ်။ကျွန်တော်နေထိုင်ရာတမ်ယူဇီယံမြို့ကဆိုရင်တော့25မှန်ခန့်အကွာမှာတည်ရှိပါတယ်။တမ်ယူဇီယံမြို့ကနေစထွက်လာတော့မနက်၈နိုင်ကျော်ပါပြီ။မိုးနောင်ရာဒီကာလမှုဒီနေ့ကနေတာပြီးမိုးတိမ်ကင်းစင်နေပါတယ်။ချောင်းကုဒရာဘော်ကနေရဘတ်တိုဆက်ကရေကုန်လေးကိုလှမ်းမြင်လိုက်လို့ဗီဒီယိုမှတ်တမ်းဆင်းရဲဖြစ်ပါတယ်။မုန်းနေကာလာဆိုပေမဲ့ရေနေမသွားပဲရေတခွန်လေးကအမှန်ပြည့်နဲ့စီးဆင်းနေပါတယ်။ရေကြတန်ကရေတခွန်ကြီးအလားဆူညံနေပါတယ်ဒီများတဲ့ရဘာပင်ရိတ်နဲ့ဒီလိုငယ်အလှကစိတ်ထဲကြည်နေစရာအားလုံးပါတယ်ခင်ဗျာနနခင်နေကအမြည်ကြီးမဟုတ်သေးလို့ပူတန်တက်တာပြီးဒီပို့တင်ပါတယ်ချောင်းကိုဖြတ်ပြီးစကြက်ထဲသွားမဲ့နွားဥပါခင်ဗျာအနက်စနေဝန်းကျင်လောက်မှာမူရုံမျိုးကိုရောက်လာပါတယ်။ကာလန်နဲ့မွေးလာတဲ့မူရုံကန်ကြီးမှာခဏဝင်လာလိုက်ပါတယ်။မူရုံကန်ကြီးရေပင်ကစိမ့်ပြနေပါတယ်။စိမ့်ပြနေတဲ့ရေပင်ပေါ်ညာဆန်ပေးရင်လောက်ခတ်လာတဲ့လေတစ်စီးကိုတွေ့ရပါတယ်။ကန်ကြီးစီကြီးတော့ပါ။ဘုရုံကနေထွက်လာတော့နေအတော်မြင့်နေပါပြီ။ဒါကလမ်းဘေးမှာအမှတ်တရပြထားတဲ့မြမရွေရနွားတဲပဒီဘန်းနိုင်ဖြစ်တဲ့ကြောက်တလုံးတောင်ကိုမွေးတော်တဲ့နေရာကနေလမ်းမြင်ရပါပြီ။ဒါကနိုင်ငံတည်ထင်ရှားတဲ့အတောင်လေးရာပြည့်ရောင်းတော်မူဘုရားရုပ်တော်ကြီးတည်ရှိတဲ့မြန်ကုန်းကြီးပါ။
ကျောက်သလုံးတောင်နဲ့မွေးလာတဲ့နေရာမှာတည်ရှိပါတယ်။ကျွန်တော်တရားလိလာမဲ့ကျောက်သလုံးတောင်နဲ့တဖြည်းဖြည်းနီးလာပါပြီ။ကျောက်သလုံးတောင်ကမော်လမြိုင်ရေးတဝဲကမ်းလှမ်းတစ်ပေးမှာတည်ရှိပြီးမြို့ပြန့်ဧရိယာမြေပြန့်ဒေသမှာတည်ရှားတည်ရှိနေတဲ့ကျောက်တောင်လုံးကြီးဖြစ်ပါတယ်။ကျောက်သလုံးတောင်ကပုပ္ပါဒေသမှာနာမည်ကြီးတဲ့ပုပ္ပါတောင်ကလန်နဲ့ပုဒ္ဒရန်ဆင်တူပါတယ်။ဒါပေမဲ့ပုပ္ပါတောင်ကလန်လောက်တော့မမြင်ပါ။မိုးနှောင်းရာသီကာလမှုတတော်လုံးမှာဆင်းဆူတဲ့အပြင်တွေကိုမြင်တွေ့နေရပါတယ်နေရောင်နောက်ခံနဲ့မိုးတိမ်အလှကကျောက်သလုံးတောင်ကိုပုံပြီးပေါ်လင်းစေပါတယ်ကျောက်သလုံးတောင်ကြီးရင်ကကျောက်သာတုကြီးကိုစပြီးမြင်တွေ့ရပါပြီ။ကျောက်သာတုတွေပြည်နေပုံကလုံခဲ့တဲ့အင်းများစွာကကြောက်ထုတ်ခဲ့ကြလို့ပါ။ခုတော့ကြောက်ထုတ်စကမ်းမလို့တော့ပဲနားထတာတော့ကြပြီဖြစ်ပါလေ။ကျောက်သလုံးတောင်ကငယ်စဉ်ကတည်းကမြင်တွေ့ရင်းနှီးပြီးသားပါ။ဒါပေမဲ့တစ်ခါမှလမ်းမလဲဘူးပါ။အခုတော့ရလာပါပြီ။တောင်ပေါ်မတက်ခင်တောင်ရဲ့နေထိုင်ကိုသိရအောင်ဒေသခံတွေကိုမြင်နေရပါလေ။ကျောက်သလုံးတောင်ရဲ့အနောက်ဘက်တောင်ချင်းရင်းမှာကတစ်ပင်ကြီးငယ်ခြုံရွယ်ပိတ်ပေါင်းတွေနဲ့မဟာမြိုင်တိုးကြီးလိုဖြစ်နေပါတယ်။ဗီဒီယိုမှတ်တမ်းရိုက်ရင်းနဲ့ပင်လူသူမနည်းတဲ့တိုးကြီးမျက်မဲ့ထဲရောက်သွားတယ်လို့ခံစားမိပါတယ်။ကျောက်သလုံးတောင်ရဲ့ဂူပေါက်ဆန်တဲ့နေရာတွေကိုလည်းမြင်တွေ့ရပါတယ်။တော်ပန်းကလေးကလှတယ်ခင်ဗျဆင်းဆူတဲ့အပြင်တွေကအမြင်နဲ့ပင်အေးချမ်းသာလှပါတယ်တောင်ကြီးရဲ့နောက်ဘက်ပန်းကိုလေးလာပြီးတာနဲ့တောင်ပေါ်ကိုဆက်တက်ဖို့တောင်ရှိဘက်ကိုဆက်ပိုင်းနဲ့တက်ထွက်လာခဲ့ပါတယ်။လူသွားလာနေတဲ့တောင်ဖြစ်လို့လမ်းပြအဖြစ်ဒေသခံကလေးနှစ်ယောက်ကိုအကူအညီတောင်းပြီးခေါ်သွားခဲ့ပါတယ်။ဒီရရဒေသမှာကကျောက်သလုံးတောင်ကိုငကမောက်တောင်လို့ခေါ်ကြပါတယ်။ဖျားစီတီတွေလည်းဒီထားကူပေးကြပါတယ်။ဒါကြောင့်တောင်ပေါ်မတက်ခင်ဖဏချွတ်ရပါတယ်ခင်ဗျကျောက်သလုံးတောင်ကမြေပြင့်မှာထူးထူးခြားခြားတည်ရှိတဲ့မင်းမင်းမြေတောင်တလုံးမှုတောင်တက်လန်းကမတ်ဆောက်ပြီးအုံလီကားနဲ့တက်ရပါတယ်လေယံတွေတောင်ထိပ်အထိတက်ဆင်ပြီးထားလို့တက်ရလွယ်ပါတယ်တယ်လန်တလျှောက်ကြောက်တန်းနေရနေမှာအပင်ကြီးအပင်ငယ်တွေစင်းစင်းစုစုနဲ့တွေကပ်ပေါက်နေကြပါတယ်တပင်တည်ရနေမှုတရမပင်ပန်းပါ
တောင်မြင့်ရဲ့သုံးပုံနှစ်ပုံလောက်ရောက်တဲ့အခါမှာတော့ပညာခွဲထွက်နေတဲ့တောင်နဲ့တောင်ကိုတွေ့ရပါတယ်ငယ်ဘက်တောင်ကအမျိုးသမီးတက်ခွေရှိပြီးဘယ်ဘက်တောင်ကအမျိုးသမီးတက်ခွေမပြုတ်ပါဒါကညာဘက်တောင်ကိုလှမ်းမြင်ရတဲ့မြင်ကွင်းပါညာဘက်တောင်ကပူကြီးပြီးပူမြင့်ပါတယ်ဘယ်ဘက်ချမ်းတောင်ထက်ပေါ်ရလာပါပြီခင်ဗျဘယ်ဘက်တောင်ထက်ပေါ်မှာကနေရာတော်ချင်းပါတယ်နေမဆိုရင်လူ10ရောက်15ရောက်လောက်ပဲစမှတ်ထင်ပါတယ်ဒါကတောင်ရဲ့အနောက်ဘက်တန်လျင်မြင့်နဲ့ဘလူးကျွန်းကိုလှမ်းမြင်ရတဲ့မြင်ကွင်းပါကျွန်းပေါ်ကတောင်တန်းပြတွေပါလှမ်းမြင်နေရပါတယ်တောင်ကြီးအနီးကမြို့ပြဆန်တဲ့လူနေအိမ်တွေကိုပါမြင်တွေ့ရပါတယ်ဒါကတောင်ရဲ့အရှိတ်မှာတွေ့ရတဲ့တောင်တန်းတွေပါဒီမြင်းမင်းကကျက်တလုံးတောင်ထိပ်ပေါ်ကနေလက်မြင်ရတဲ့တောင်လေးရပြီးအကြောင်းတော်မူဗုဒ္ဓရုပ်ပွားတော်တည်ရှိရနေရပါညာဘက်တောင်ပေါ်ကိုတက်လိလရအောင်မှာမို့ဘက်ဘက်တောင်ပေါ်ကနေရင်ဆင်းလာပါတယ်ညာဘက်တောင်ကိုတက်တော့တဘာဝကြောက်တောင်ကြောက်သားတွေကိုအနိကမြင်တွေ့လာရပါတယ်ကြောက်တောင်ကြောက်သားတွေကိုလေကားအတိုင်းကွေးပတ်ပြီးတက်ရတာပြောသလိုရှိပါတယ်ခင်ဗျာဒါကစစောကတက်ခဲ့တဲ့ငကမောက်တောင်စီတီပါတတန်ကြီးကြောက်တောင်ကြောက်သားတွေကပြိပရိစီဒတ်တော်ကြခဲ့ပြီထင်ပါရဲ့အချိန်ကာလနဲ့နေလေရေရာဒီဥတုတို့တိုက်စားတာကြောင့်မာကျော်ကြမ်းတမ်းရည်ရွယ်နေကြတဲ့ပုံတံတွေကအထင်းသာပေါ်နေပါတယ်ကျောက်တလုံးတောင်ရဲ့တွင်ပြည်လက္ခဏာကိုကြည့်ရတာမိမျိုးပိတ်ချင်မြောင်ကူဖန်ကဆက်ရန်ကူတောင်တို့နဲ့တွင်ပြည်လက္ခဏာတူဟန်ရှိပါတယ်မိမျိုးပိတ်ချင်မြောင်ကူနဲ့ဖန်ဆရံကူတောင်တို့ကနေပြီးဥမေလန်ကောင်းတွေတည်တည်ရှဲရှဲရှိကြပါတယ်။ကြောက်တလုံးတောင်ကတော့၎င်းတို့ထက်ပုံမြင့်မာပြီးဥမေလန်ကောင်းကြီးကြီးမားမားမတွေ့ရပဲမထင်မရှားလှိုင်ကောင်းတွေကိုသာတွေ့ရပါတယ်။ဖန်ဆရံကူတောင်ကတဘာဝထုံးကြောက်တောင်တို့မှတ်တမ်းပြီးပါတယ်။ကြောက်တလုံးတောင်လည်းဆရံကူတောင်တို့တဘာဝထုံးကြောက်တောင်တောင်ဖြစ်လိမ့်မယ်လို့စမိပါတယ်။နေပရိစိတာကြပြီဖြစ်တဲ့ချွန်တဲ့ကြောက်ဆူကြောက်တာတဘာဝတွေကထူးခြားတဲ့အမိမပါပဲစိတ်ဝင်စားစရာကောင်းလာပါတယ်ဒါကကြောက်ချူကြောက်ချာကပွင့်နေတဲ့ဘန်ကလေးပါဒီနေရာကတဘာဝတိုင်းဂူပေါလိုဖြစ်နေတဲ့လိုင်ကောင်းပေါက်ကြီးပါချောင်းဝင်ရတဲ့အဖြစ်ကဒဏ္ဍာရီဆက်ဆံပဲခင်ဗျလိုင်ကောင်းဝင်ပေါက်အလွန်လေကတဲ့တိုင်းဆက်တက်သွားတော့ကျောက်တလုံးတောင်ရဲ့အမည်ဆုံးနေရာကိုရောက်လာပါတယ်။တောင်ထိပ်ဝန်းကျင်မှာတွေ့ရတဲ့တတန်ကြီးကျောက်တောင်ကျောက်သားတွေပါ
တောင်ရဲ့အနောက်ဘက်လူနေရပ်ကွက်အပေါ်ရွာနေတဲ့ဝတ်ကြံမှုပါညမိုင်းနေတဲ့မူတင်ကြကရေမုံရေမွားတွေကိုသူချတော်မဟန်နဲ့တွေ့ရပါတယ်တောင်ထရဲ့မြေစုံနေရာက၎င်းမောက်တောင်စီတော်ပါတောင်ထိပ်ဘုကမြင်တွေ့ရတဲ့အရှိတောင်ရက်ကရှိမြော်ခင်မှာအခုကျွန်တော်ရောက်နေတဲ့တောင်ထိပ်ကအတန်တစ်ကျေဝန်းပါတယ်လူတော်များများတက်ရောက်ပြီးဘုရားပူရင်တောင်တဘာဝတိလာရင်အနားယူလို့ရပါတယ်ခင်ဗျာမော်လမြိုင်ရေတဝဲကမ်းလမ်းကိုကြောက်တလုံးတောင်ထိပ်ပေါ်ကနေမြင်တွေ့ရတဲ့အမြင်ဝင်ပါကြောက်တလုံးတောင်ဟာစီကားတဲ့လူနေအိမ်တွေနဲ့မြေပြတ်ဆန်တဲ့မြေပြတ်အလင်းမှာတလုံးတဲသောတောင်အဖြစ်ထူးထူးခြားခြားဖြစ်တည်နေပုံကအော်ဩစရာကောင်းသလိုဘူမိပိဒအမြင်အားဖြင့်လည်းရှားပါးဖြစ်တည်မှုလို့ယူဆနိုင်ပါတယ်ခင်ဗျတောင်တက်မှတ်တမ်းရဲ့ကူကီစီတော်လို့အပြင်ချိန်လဲရောက်လာပြီးပုံကြောက်တလုံးတောင်ပေါ်ကနေယနေ့၃နိုင်လောက်မှပြန်ဆင်းလာပါတယ်အတက်လည်းမကြားသလိုအဆင်းလည်းမြန်ပါတယ်ခင်ဗျာကဲကျွန်တော်ဗီဒီယိုလေးကဒီမှာပဲဆုံးသတ်သွားပါမယ်ဗီဒီယိုကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel တွေမှာ Follow and Subscribe လုပ်ပေးကြပါဦးခင်ဗျနောက်ဗီဒီယိုမှာပြန်ဆုံကြမယ်နော်